Hello and Meglava, Technicမှာကြိုဆိုပါရစေ။အခုဗီဒီယိုက Solar Power Plant တွေမှာအသုံးပြုတဲ့ battery တွေအကြောင်းရှင်းပြပေးသွားမှာဖြစ်ပါတယ်။ Solar Power Plant တွေမှာ battery ကိုဘာလို့သုံးလဲဆိုတော့ Solar Power Plant တွေက နေကင်းနေအောင်ကြီးရရှိမှသာ inverter ကနေတဆင့် direct current to alternating current ဒီ power ဖြစ် home appliance ရဲ့အိမ်မှာရှိတဲ့ electric ပစ္စည်းတွေကိုအသုံးပြုနိုင်တာကြောင့်ဖြစ်ပါတယ်။နေအောင်မရတဲ့ညအချိန်တွေမှာ solar power plant ကနေ inverter ကနေတဆင့် battery တွေကိုချက်ချင်းအားသွင်းထားမှသာဒီညအချိန်တွေမှာလိုအပ်တဲ့လျှပ်စစ်စွမ်းအားပမာဏကိုအသုံးပြုနိုင်မှာပါ။ solar station တွေမှာ lead acid battery တိုက်တွေကိုအသုံးပြုများပါတယ်။ battery တွေကိုလျှပ်စစ်သိုလှောင်နိုင်တဲ့ electric cell တွေနဲ့ဖွဲ့စည်းတည်ဆောက်ထားပါတယ်။ battery cell ဆိုတာကဒီ battery အိုးတွေထဲမှာရှိတဲ့အကန့်အပိုင်းအခြားတွေကိုဆိုလိုတာပါ battery အိုးတစ်ခုကို battery အိုးတစ်လုံးကိုကြည့်လိုက်ရင်ကျွန်တော်တို့သိနိုင်ပါတွဲဖို့ battery အိုးတစ်လုံးကအကန့်6ခုအဖုံး6ခုပါပါတယ် cell တစ်ခုချင်း battery cell တစ်ခုချင်းက DC တွဲဖို့ထုတ်ပေးရတဲ့ကြောင့်6ခုဆိုရင်တွဲဖို့ battery မှာအကန့်6ခုပါတာဖြစ်ပါတယ် battery ရဲ့ capacity ကို ampere per hour and unit နဲ့တိုင်းတာနိုင်ပါတယ် battery တစ်လုံးဝယ်မယ်ဆိုရင် acid အမျိုးအစားတိုက်ကိုကြည့်ပြီးဝယ်ရသလိုဒီ ampere per hour and ဘယ်လောက်လဲဆိုတာလည်းကြည့်ပြီးတော့ဝယ်ရပါမယ် ampere per hour ဆိုတာဒီတနာရီမှာအသုံးပြုမဲ့ ampere နှုန်းကိုခေါ်တာပါသူ့ကို amp လို့လည်းခေါ်နိုင်ပါတယ်200 ampere per hour 200 amp ဆိုတာကတနာရီမှာ200 ampere ရှိတဲ့လျှပ်စစ်ပစ္စည်း home appliance ကိုအသုံးပြုနိုင်ခြင်းကိုဆိုလိုတာပါ20 ampere ပဲရှိတဲ့လျှပ်စစ်ပစ္စည်းကိုအသုံးပြုမယ်ဆိုရင်တော့200 ampere per hour 200 amp ရှိတဲ့ battery အိုးကို10နာရီအထိအသုံးပြုလို့ရပါမယ် battery အိုးတစ်လုံးဝယ်ယူတဲ့အခါကျွန်တော်တို့အနေနဲ့ battery မှာကိုဝယ်မဲ့ battery ရဲ့လိုအပ်တဲ့ specification တွေကိုသိရှိထားမှသာကိုတို့အသုံးဝင်မဲ့ battery အိုးတစ်လုံးကိုဝယ်ယူနိုင်မှာဖြစ်ပါတယ် solar ကနေ direct current DC ရရှိတဲ့ battery တွေကို primary and secondary battery ဆိုပြီးနှစ်မျိုးနှစ်စားခွဲခြားလို့ရပါတယ်primary battery ဆိုတာကဥပမာဒီတခဲပေါ့တခဲတွေကိုဆိုလိုတာပါ primary battery ဥပမာတခဲတွေကသူ့မှာကုန်သွားတဲ့ချက်ချင်းကုန်သွားရင်အပြန်သွင်းလို့မရပါဘူးအဲ့ဒီလိုအပြန်သွင်းလို့မရတဲ့ primary battery တွေကို solar system တွေမှာအသုံးပြုလို့မရပါဘူး secondary battery ဆိုတာကသူ့မှာရှိတဲ့ချက်ချင်းကုန်သွားရင်အပြန်သွင်းလို့ရပြီးတော့သူ့မှာရှိတဲ့ battery အားတွေကိုလည်းပြန်ထုတ်လို့ရပါတယ်အဲဒါကြောင့်ကျွန်တော်တို့ solar system တွေမှာ secondary battery အမျိုးအစားတွေကိုသာအသုံးပြုကြပါတယ်ကျွန်တော်တို့ Technic လိုင်းရန်ကဖွင့်လှစ်ထားတဲ့ Electrical Engineering Online Course ကိုတက်ရောက်ချင်တယ်ဆိုရင်တော့ Technic လိုင်းရန် Page Messenger မှာတောက်ရောက်ဆောင်စမ်းနိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်